YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာသူ့ဘာမှတွေ့လားတိတ်မရှာပါဘူးနေစားမှမိသူအဲ့ဒီရောက်သွားလားပြေးကိုကြိုးစားလိုက်လူတိုင်းဟာလွတ်မြောက်အောင်ပြေးမှာပေါ့ဗျာလူတိုင်းကိုရှော့တက်လို့ဘေးရမယ်ကျေးဇူးတင်တယ်ကောင်မြတ်ဒါနဲ့ခင်များမှာဒီလောက်တပည့်တပန်းနေအများကြီးရှိတာဗျာဘာဖြစ်လို့မရှာခိုင်းတာဘလို့အားလို့ပေါ့ဗျာကဲကောင်းလေးနေခဲ့တော့ကောင်းလေမင်းအသက်ဘယ်လောက်ရှိပြီလဲဟမ်ဘာသူလဲလှုပ်ပါဗျာကျွန်တော်လှုပ်ပေးစမ်းပါငါပါကြော်စောဟာမျက်နှာမှာလဲကွာဒါရီထဲမှာလဲကွာဟမ်အန်ကဲအန်ကဲပစ္စည်းတွေမပြောနဲ့အခုလောက်ဆိုကုံသွားပြီစာငါသိနေတယ်ကွာမဟုတ်ဘူးအန်ကေအန်ကေပစ္စည်းတွေလမ်းကြောင်းပေါ်မှာဖမ်းခံရလို့ကျွန်တော်တော့မနှဲကုန်လို့ရုံပြီးပြေးခဲ့ရတာရှုံပါဗျာကျွန်တော်ရှုံပါဖြူလေးဖြူလေးမင်းငါမေးတဲ့မေးခွန်းခုရတီမဖြေသေးဘူးနော်မင်းအသက်ဘယ်လောက်ရှိပြီလဲခင်ဗျာမင်းအသက်ဘယ်လောက်ရှိပြီလဲလို့ငါမေးနေတယ်ဖြေပါကွာ25နှစ်ပါဗျာ25နှစ်ဆိုတော့လူဘွားတတန်းသုံးပုံတပုံမင်းရှိပြီပေါ့ကွာဒါဆိုရင်ကြံနဲ့နှစ်ပုံငါယူလိုက်မယ်ဗျာမင်းတို့ဖြေပုံမှာဖြေပြီอ
ไอ้เราลุบไปได้ลูกขอเลยငါအိမ်မှာအလုပ်ကိစ္စနဲ့ပတ်သက်ပြီးတော့မင်းလာမပြောနဲ့မပြောလို့မဖြစ်ဘူးလေဦးကျော်ဘာဖြစ်လို့ဦးကျော်ဖြူလေးကိုတက်ပလိုက်ရသမီးရှိတယ်ကြားသွားလိမ့်မယ်မင်းတော့အလုပ်တွေလူလူနေပြီဦးကျော်လူလူလို့ရှင့်မင်းရှာပေါ့ဒါမင်းအလုပ်ပဲဥစားတမင်မွေးကြားဆိုင်ဖြစ်နေမှာဆိုလို့မဖြစ်စေချင်ဘူးဆိုလို့ရှင့်လေမွေးကြတာကျွမ်းကြောင်မသင်ပေးထားပါကွာကျွမ်းကျင်လေးမအောင်တင်ပေးဘူးဆိုတာအချိန်လေးမွေးလေးလို့ရဆိုဟာအကုန်လုံးသိတယ်ကွာမင်းဟုတ်တယ်ဗျာဟုတ်တယ်ဟုတ်တယ်ဆိုလို့ရှိရင်လေမင်းကငါအချိန်ဆုံးပေးမယ်အချိန်မကြသေးပဲနဲ့မင်းကငါငွေအရင်မပေးနိုင်ဘူးကွာအဲ့ဒါဆိုအလုပ်တွေကိုတောက်နေအောင်ပါဗောနေမူမင်းကငါ့ရဲ့တူပါကွာမင်းပါစားဟာတယ်နဲ့မင်းပိုက်တယ်မှာဥပနကွေရှိဆိုတာငါသိပါတယ်ကွာဒီမှာမင်းခုလိုလူလူနေနေအောင်ငါလုတ်ပေးထားတာတော့ရောတို့ကမစကားဆင်ပြောမပြန်ပြန်တော့ကွာပြန်တော့ဦးကျော်မင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရင်နဲ့ဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနေ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မသိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်ထောင်အထွက်လာကြတဲ့အမင်းနဲ့တူနေခဲ့မင်းခိုင်းတဲ့အတိုင်းကလုခဲ့ဒါမှငါတို့တွေလည်းမတက်ခဲ့လူတက်မှုဖြစ်တဲ့နေရာနဲ့လည်းဘူးရောက်နေခဲ့ကြမင်းဘာလို့ဆိုလို့ကျန်တာခုဖြူလေးအသက်ခံရတဲ့ကိစ္စမှာငါတို့တွေကြမ်းရပါဖြစ်သွားပြီမျက်မြင်တက်တည်လည်းဖြစ်သွားခုချိန်မှာငါတို့အဖမ်းခံရမယ်ဆိုရင်အဲ့ဒီပုံမှန်တွေနဲ့ထောင်တစ်ခုတော့ဆောက်လို့ရတယ်ဘယ်ရလဲကွာမင်းရှိနေမှာမရှိဘူးနောက်စကားကိုဆုံးအောင်တော့မှာထောင်ထဲမှာဆိုလို့ရှိရင်ငါတို့အတွက်အသက်ရှင်မှုမျှော်လင့်ချက်တွေကြီးလန့်နေအများကြီးရှိမင်းဦးလေးလက်ထဲမှာဆိုရင်အသက်ရှင်မှုမျှော်လင့်ချက်မရှိဘူးဘာလို့လဲဆိုတော့အရိုးရဲ့တည်စင်းဟာမင်းဦးလေးလက်ထဲမှာရှိနေလို့မင်းဦးလေးသာမတော်နာမည်ကိုချကြေးလိုက်မတော်အချိန်မီသေလို့ရမင်းတွေးပြီးကြောက်နေရတယ်ကြောက်လို့ပြောတာမဟုတ်မင်းဦးလေးရဲ့အတွင်းစိတ်ကိုငါမယုံကြည်လို့ပြောနေတယ်မတော်တော့မတက်တော့ပါဘူးကွာမတော်ရဲ့အသက်မခံရခင်အထီးမသေးခင်ထီတော့မင်းစကားမှန်ရင်မှန်လိမ့်မယ်မင်းဦးလေးရုံထွက်တဲ့နေ့ဟာတို့တွေအသက်ခံရတဲ့နေ့ပဲခွန်မောင်ဖြူမင်းဘာဖြစ်နေလဲသွေးပြက်နေလားသွေးကြောင်နေလားဒူးစရိုက်လောက်လာချင်းအတူတူငါတို့တွေမဖြစ်စလို့ပတ်စံနေဂျုံဖြစ်နေတာတော့နေเบ็ดตัดနိုင်မလဲကွာမတို့မှာမတူလို့မရှိဟာဟာတူလို့မရှိရင်တူလို့ရှိအောင်လုပ်ရမှာပေါ့မ
ไม่ใช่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 ไม
ကျွန်တော်အဲ့ဒီဝန်ထဲရောက်နေတယ်အဲ့လိုမျိုးတည်ကဲပါလုပ်ပြီးစားပဲပြောပါတည်စီကျင်တဲ့အချက်တွေရှိတယ်ပြောပြမယ်ကြောက်လားငါမင်းတို့လူမဟုတ်ဘူးကပတ်စံယူဝင်မင်းတို့အလုပ်ကိုအောင်မြင်လုပ်ပေးမှသူငါရဲ့စီကံချက်တွေပဲမင်းတို့တိထားဖို့ပြောပြ လုပ်ပြီးနောက်ထပ်ဆက်ဆံစရာအကြောင်းမရှိဘူး။ငါ့စီကံချက်တွေကနံပါတ်1မင်းတို့ပစ္စည်းကိုမင်းတို့တည်သေးကြကြအရင်လုံခြုံအောင်လုပ်ပါ။နံပါတ်2အလုပ်ပြီးရတဲ့ငွေကြေး။နံပါတ်3ချိန်နဲ့နေရာတိကျ။နံပါတ်4ငါတို့လူပုံမလို့အပ်ဘူး။နံပါတ်5မင်းတို့ပစ္စည်းပါလဲဆိုတာငါစိတ်မဝင်စားဘူး။ငါ့ကိုလည်းမပြောပြနဲ့။ ကြိုက်သွားပြီကွစိုးအခုကြံနေရအခုစီကံချက်တွေများလာပြီလားအဲ့လို့ဆိုရပြီလေဒါစီကံချက်မဟုတ်အဆုံးဖြတ်ချက်ငါအလုပ်ကောင်ကဆင်ပြေအောင်အောင်မြင်လို့ဘာမှမယုံသလိုမသိငါသလိုနောက်ရောက်ကန်လိုက်တာမျိုးတွေတော့ဘယ်တော့မှမလုပ်ဘူးလိုက်လံအိတ်လိုက်လာတဲ့ကောင်ကတမ်းပြောစိတ်ချပါဒါပေမဲ့ ကျွန်တော်တို့အတွက်ခင်ဗျားတခုတော့ပြန်လုပ်ပေးရမယ်ကျွန်တော်တို့လို့မှာစကားဘဝမရှိဘူးတင်ကြတာမရှိဘူး transporter တက်မှတ်ချက်ရှိတယ်။ပေါ်ရောက်ရင်ထုတ်လက်ခံမဲ့လူကခင်ဗျားကိုငွေအကြေးချေလိမ့်မယ်။ဟုတ်ကဲ့ဘယ်အချိန်လောက်ဆိုရောက်မှာ။နောက်ထပ်2နာရီလောက်ဆိုရောက်မှာ။2နာရီနဲ့ရောက်ပါမလား။နေရာတိကျဖို့ကမင်းတို့အလုပ်ပါ။အချိန်တိကျဖို့ကမှားလား။
ခုမှရက်ထားတယ်ကမင်းကလားဟုတ်တယ်အားလမ်းကြောင်လက်ချင်ဟာဒီအေရိယာအမြဲလွတ်မှာဖြစ်မှာဒါခီးတဲ့တင်တဲ့ကားမဟုတ်မရကောင်းမှုပြောလို့မရဘူးဒီမှာတော်ပြီးကောင်းတော့ဟုတ်လားကျေးဇူးပါဗျာခမ ्यास ာခေါ်သွားမှာဆိုရင်ဒီကောင်ကတော်တော်နဲ့ဖမ်းလို့ရမှာမို့တော့ဒီကောင်ကဝရမ်းထုတ်တာတဲခံပြေးတယောက်ဗျာဩကျွန်တော်သွားလို့ရရလားအရပါခင်ဗျာကျေးဇူးပါပဲရပါတယ်ဟုတ်哇沒有了騙你把我通通漏你啊啊啊啊這裡老闆是怎麼你偶爾沒揪上呢哦進來借的了你娘嘛不都嘛不加呢你把騙錢把我通通吐你怎麼阿寶到借了沒要沒有我爺帶著弄了媽媽漏不得了困贏不起沒嘛傲呢愛的爆炸了ကောင်းပြီမင်း2မိနစ်အချိန်ပေးမယ
谁用的？谁用的地窖？这件不算新味了。他们在干搞呢，就这流调我那看没看？他们去地窖了，啥看呢？要不是别了，我把这话嘞别先别了，不别也没累死啊。抽的要留的要记着。到了，四强。你不会来这边没光？姑娘，偷了看来这干嘛嘛的？哪里为了？我不说了，没地下出多来着。我不说了，没手别出多来没。三十干钱没？没多了。八十干钱，那也就说了。
ပါပြီခင်ဗျာ။ကဲကြွလာပါပြီသူတို့ကသူတို့ကြောက်ပါပြီ။ဘာလို့အတက်ကကြီးပြီ။ဒီဆက်ရောမှာအတက်ဆင်းလေဒီနေ့ထားမှာပေါ့။သူကမင်္ဂလာဆောင်ကိုတရက်တည်းနောက်ဖြစ်လာမဟုတ်ပါဘူး။ခုနှစ်ရက်ခုနှစ်လီထားကျင်တာပါခင်ဗျာ။ဟုတ်ကြီးမတော်မိသားစုကယိုးနဲ့ယိုးနဲ့အောက်လန်းအောက်လန်းအောက်လန်းတက်တယ်ပြင်မို့ဆိုရင်ကောင်ကြောင်ဒီမှာလာမပြောရနဲ့အောင်လုံးဝမကြားချင်ဘူးပါဒီလေရှင်အမေပုံတော့လူပဲနော်ချော်တော့လာတော့ဝင်အဖေကသူ့မမရင်ပေးရပါလိမ့်မယ်လို့ဖေကပြောခဲ့တယ်လေဟာကွာယိုးမိတယ်ပါခင်နေရမယ်နော်ပါခင်နေရမယ်ဗျာပါခင်ဆိုတာခင်ဗျမတင်မချင်းပါတာဖင်ကားတော်ပြောတာဒိတ်ဒိတ်ပဲဟေးဒိတ်ဒိတ်ပဲไปบ้านงูเนี่ยแหละแกช้าๆอเมียไปเปลี่ยนไล่ปู่ไปอ่ะ
မင်းလိုခေါင်းခွာလို့မရဘူးလေမင်းဒီမှာနေလို့မရဘူးဒီမှာငါတယောက်တည်းနေတာတပည့်တွေဘာဖြစ်လို့ဒီမှာကိုခေါ်လာသေးလဲမခေါ်လို့ရမလားမင်းတို့လမ်းပေါ်မှာတယောက်တည်းထားခဲ့လို့တခုဖြစ်သွားငါပြောကမကင်းမဖြစ်နေမှာပေါ့ဘာဖြစ်ပြီအခုလိုပြစ်တိုင်းအလိုအရှင်းကြောင့်ဖြစ်တာဒီဒီမှာဟိုလိုလေတဲ့အောက်ကတော့အခုလိုပြဖြစ်တာမင်းဘာလျှောက်ပြောနေမင်းပြောတဲ့လူတွေတယောက်မှငါမသိမသိဘူးဆိုမှမင်းတို့ဒီမှာအောက်ခေါ်အားလေဒီမှာမင်းရှာမရှင်းနေအဲ့ဒါငါအလုပ်မင်းကိုရှင်းပြလို့လည်းမင်းနားလဲမှာမဟုတ်ဘူးဒါဖြစ်ဒီမှာဟိုတညဒီမှာပြေးနေပါနောက်နေကြမှာကျမဘာဆက်လို့အမလဲစာတညတညလုံးစဉ်းစားချင်လို့နော်နေစမောမင်းဘာတွေစဉ်းစားစရာအကြောင်းရှိလို့လဲမင်းမိဘတွေမရှိဘူးလားသူတို့နဲ့ဆက်တော့ပေါ့ရှိတယ်အဖေပဲရှိတယ်အမေမရှိတော့ဘူးညဆိုတော့ဘာဖြစ်လဲအဖေစီလိုက်ပို့မယ်လေငါမပြောင်းသူရှိလို့မပြောင်းဘူးဟောပြဿနာမလေးငါမင်းကိုကူညီနေတာနော်ကျမဟုတ်လည်းမခေါ်ပါနဲ့ခေါ်မှာပဲဒီတက်တနာတွေအားလုံးကမင်းကြောင့်ဖြစ်လာတာငါကမင်းကြောင့်ရောပြီးအသက်ခံရတော့မလို့ပြီးတော့မင်းကဘာမှန်းလဲငါမသိဘူးဟာဒီမှာဒီမှာမင်းတို့ထိုင်ငိုနေုံနဲ့ပြဿနာတွေပြီးမသွားဘူးနော်ငိုနေတော့မပြီးမတော့ဒီမှာသိရပါလို့ဒါမဲ့ဒီမှာအခုမိုးချနေတာလားငိုပြလိုက်ပါပြောင်းသွားပါအဖေစီတို့ဆက်ပြီးမိုးချနေအောင်ပါအားကြောင့်ဒီမှာဒီတညဒီမှာနေပြီးဒီမှာဦးစည်းစားခွင့်ပေးပါလို့ပြောပါပါနေပါဦးမင်းကကို့အဖေစီကိုပြန်လာတော့မှမွန်းကျက်တယ်ဆိုတာအဖေလုံနေအလုပ်တွေကိုကျွန်မမကြိုက်ဘူးရှင်ပါလဲဆိုတာကျွန်မမသိပေမဲ့အဖေလိုလူမျိုးပဲဆိုတာကျွန်မရိပ်မိရဲ့ဘာဖြစ်ဖြစ်လဲကျမရဲ့အကြောင်းလေးကိုရှင်းပြပြမယ်။ဘေးကျမပါစားလို့တင်နေဆိုရှင်လည်းဝိုင်းစင်စားပေးပါ။စင်စားပြီးပါပြီသမီးရဲ့။စင်စားပြီးပြီဆိုလည်းလောက်ပြောလို့ဖေဖေရဲ့။ဖေဖေမမအားသေးတာ။ဖေဖေကလည်းသမီးမွေးနေရဖြစ်ရတော့မဲ့ဥစ္စာအခုထိမအားသေးဘူး။ဘာမှစိတ်မပူပါနဲ့သမီးရဲ့။ဖေဖေအားနဲ့လှုပ်ပေးမေးဗျာ။ဟုတ်ပလား။တိူပါ။ဖေမားလည်းကိုနေမောခိုင်းရရတဲ့နဲ့ဖေဖေရတယ်အမလီသမီးကွာဖေဖေခိုင်းထားတဲ့အလုပ်တွေနဲ့ပိုတောင်မအားသေးတယ်ဗျာဘာဖြစ်နေရလဲနောက်ရဖေဖေရလေနောက်မွန်းနေကိုလုပ်ပေးမယ်ဆိုပြအခုဒီမှာအားအောင်လေးပါလို့လုပ်နေနောက်ဘာလို့ချင်လို့လဲနောက်ကလေ fancy design လေးဖွင့်ချင်တာအားရဆိုအခန်းရှာပါဗောပစ္စည်းရောဟာအခန့်တွေ့ပြီသားဟိုပစ္စည်းရနဲ့လေနှောင်းတငယ်ချင်းကကူပြီးတော့တဲပေးမယ်တဲ့ပြီးတော့နှောင်းတို့ကွန်တိုင်းလည်းတရုတ်ပြည်ရောက်ဖူးနေရပဲဟာကိုရင်စိတ်ဝင်လို့ရပဲနော်တမီးရယ်ဆိုင်ဒီဇိုင်းဖွင့်တယ်ဆိုတော့လွယ်တာမှမဟုတ်တာအကောင်းဆုံးဖြစ်ဖို့ဆိုတာကအချိန်ယူတော့မှောက်ဖို့ယူနေယူနေဖေဖေတရုတ်ပဲအချိန်ယူနေနှောင်းတငယ်ချင်းတွေအဖြစ်လေတဆိုင်မိတဆိုင်ဖွင့်လို့အဆင်မပြေနေပြီအော်ဟာလားအော်နေဟိုမေးရောက်လာနေအတော်ပဲကွာစောင်းဝါဖိုင်နဲ့မင်းကတခါတည်းထည့်ပြလိုက်လာငါခဏခဏဖေဖေနေဟောင်းလေဖေဟောင်းအာထုလည်းနေမို့ဟိုပစ္စည်းတွေအားလုံးအဖွဲပို့လိုက်တာအကုန်ရောက်ကုန်ပြီလေအနေဆက်ကနေဒီမှုတော့တည်ဖို့လူလိုလေရတယ်ငါမှဖြူလေးရှိရပဲကွာဟာဖြူလေးကအဲ့လိုစိတ်မချအောင်ထင်တယ်ဒီတစ်ခေါက်တော့ကျွန်တော်ကိုယ်တိုင်ပဲတည်လိုက်မယ်လေအလုံးပဲနှခွက်လားခွက်90ဘာဖြစ်လို့မင်းကောက်လိမ့်လာတယ်ကျွန်တော်ပါလိမ့်လို့လေဗျာမင်းဘူးငါအလုံးနဲ့အဆက်သွယ်ရှိတယ်ငါအလုံးသိတယ်စုံလဲကလက်ထိုင်မှာထိုင်ပြီးအလုံးလုံးနေတယ်ဆိုလည်းကွာမင်းတို့လည်းလဲလို့နားလဲလို့တက်လို့လုံပြီးတော့မင်းဘေးဆွဲနေတယ်မဆွဲပါဘူးဘာမဆွဲမှာကြတာမင်းလည်းကြောက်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 ကြ
นี่ผับเพลโลเล่นน่ะจนเซ้ไม่หลอกกูเลยจนละออกกับหลูเลยโหไอ้ปิสิเนี่ยจนจ้ากันหาอ๋อข้องส่องมันปี้ตาเลยสุตะบ่บ่ล่ะทีตะคาได้บ่อูเลยบ่ตะคาได้เลยมิดูโลบะกะดากะดาจ้าเผ็ดไปเผ่าน่ะงาไม่ตีไม่ออมินี่ล่ะอารมณ์ปองไล่หนองตรงๆเราไม่ใช่บ่อูเลยบ่วะมิปะสะปะดาซะมิตะมีเนี่ยหน่ายมีบ่มาเปียวซะอาจารย์ไม่ใช่ငါဘောမှာငါသမီးရအဓိကပဲငါရဲ့အသက်ငါသမီးရဲ့လက်ထဲမှာဘာမှနားမလည်ရှာတယ်ငါသမီးလေးအတတ်နိုင်ဆုံးဖြည့်ဆည်းပေးရမှာငါရဲ့တောင်းငါရှာတဲ့ငွေတွေကမတန်ရှင်းဘူးဆိုရင်သမီးပေါ်မှာထားတဲ့ငါမြတ်တာဖြူစင်တယ်တန်ရှင်းတယ်နေမအဖွဲပို့လိုက်တဲ့ပစ္စည်းတွေဖြူလေးပဲမြတ်တဲ့ခိုင်းလိုက်တော့ဦးကြောင့်ငွေတော့နည်းနည်းထပ်ထုတ်ပြပါမပေးဘူးကွာမင်းငွေလိုရဆိုလို့ရှိရင်မင်းစီကဘိန်းဆွဲနေကောက်အမုံကြည့်ပြီးပြန်ရောင်းလိုက်ရင်းသွားကွာHappy birthday to you. Happy birthday to you. Happy birthday, dear my daughter. Oh, my God. I'm going to go home. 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 I'm going to go home.ဟမ်ဟဲ့သူမျက်နှာရပါပြတ်သွားလဲတခါတော့တည်သွားဘာမှမဟုတ်ပါဘူးဗျဟုတ်တမိလေအိမ်မက်ညမ်းနေလားလို့ဘယ်နဲ့အိမ်မက်ရမှာလဲဒါတကယ် This is true real you know ဒီပြောတာလဲပြောပြပြလဲအချင်းရှိသေးတယ်နိုင်ငံသားနဲ့ချင်းလားအလုပ်သွားအောင်เนาะဒီเนาะညနေကျမှဒင်းနာမပြန်ဆုံမယ်ဆိုင်မှာလိုအပ်တာတွေရှိအောင်တမိအကိုနေမိုးစီအကူကြီးတောင်းเนาะအကုန်လုံးဖြည့်ဆည်းလိုက်เนาะနေမိုးကြည့်လို့ပြလိုက်ငါတမိကိုစိတ်ကြောက်ပါဦးကြောပါမယ်သမီး happy birthday သမီးကျေနပ်တယ်မလား thank you okay pepe hmm?ပေးသမီးကိုချစ်လာရင်ချစ်တာပေါ့သမီးရဲ့ချစ်တာပေါ့ပေပေကသမီးကိုချစ်တယ်ဆိုရင်သမီးနာမှာရှိနေအရေးဆိုးကိုဖယ်ပေးပါလားပေပေရဲ့နော်ဘာရိတ်လဲသမီးဟုတ်ဟုတ်သမီးကဘသူကချင်းချောင်နေလို့လဲဖယ်ပေးပေါ့ဟင်ပေပေကတကယ်မလို့နားထောင်နေတာပေပေကလေငါသမီးမွေးနေတော့သမီးအောင်းတော့ဆိုပဲတမင်လှုပ်လိုက်တာသမီးငါသမီးကိုစတာမကြောက်ပါနဲ့သမီးရဲ့จ้องเด้พี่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 ตะมี้โอ้ไปถ่ายมวยนี่ละสาวตะมี้เนี่ยใส่เนี่ยมาดิไม่ก้าวซ้อว่าให้ชื่อเนี่ยพี่พี่ตะมี้บ้าเป็ดเนี่ยล่ะพี่พี่เนี่ยโกณีโมโรเล่นเนี่ยบิ้นผิวอย่างเวลงงานเอาชะไล่ป่าวพี่พี่ครับพี่ตุเปียวเลยพี่พี่เนี่ยโกณีโมโรเปียวเนี่ยสภาโยตะมี้หน้าเนี่ยสะสะจ้าแกอ่ะพี่พี่ตมี้เป้เป้โอทองเวซาลาไม่ตื่นจิงน้องเป้เป้มะญิ้งซอตมี้ติบายถ้า
မအဲ့လုပ်တွေကိုဆက်မလုပ်ပါနဲ့ဩဘေဘေရဲ့တမိစိတ်မတန်းလို့ပါအခုလဲဖေဖေကိုတမိမပြောချင်ပါဘူးတမိတို့မချမ်းသာနေပါစေဖေဖေရဲ့တမိတို့သားဖာနဲ့အောင်ပျော်ပျော်ရွှင်ရွှင်နဲ့နေကြလို့ပါဖေဖေရဲ့နော်ဒီလုပ်တွေဆက်မလုပ်ပါနဲ့ဩနော်ဖေဖေနော်ကဲပါတမိရဲ့ဖေဖေလည်းခုလုံတော့တော့မှမဟုတ်ပဲနေမှုကိစ္စပြင်ပြပါပြီမလှိမ်ပါနဲ့ဖေဖေရဲ့ဖေဖေတော့ပြောနေအဖွဲဆိုတာဘာလဲတမိနေငါ့ကိုလာပြီးဆရာမလို့နော်ငါအားလုံးသိတယ်ငါအားလုံးစီစဉ်တတ်တယ်နေခလေးကခလေးလို့နေမနေနိုင်ဘူးဖေဖေတမအာစီကမကြိုက်ရင်ငွေနဲ့တမိမပြောပိုက်နိုင်ဘူးနေမသာပိတ်ထားလို့ငါပြောနေတယ်ဘာဘလို့နေတယ်ပဲငွေရှာရှာနေဆန္ဒငါဖြည့်စီးပေးပြီးတာပဲမလားပြီးတာပဲမလားတမိဆန္ဒကိုဖြည့်စီးပေးမယ်ဟုတ်လားဖေဖေရရလေအဲ့ဆိုတမိကဘင်းဖြူထိုးပေးဒါမှတမိဆန္ဒပြင်ပါမရရလိုက်တာဟမ်ဘင်းနဲ့နော်ဘာမှမဆိုင်ဘူးဆိုတာနေအဲ့ဒါသိလားတမိနဲ့မဆိုင်ဘူးဟုတ်လားတမိနဲ့မဆိုင်တယ်လို့လူသားအလုံးနဲ့လည်းမဆိုင်ဘူးဖေဖေအဲ့ဒါကအစိတ်တည်းဖေဖေလုံနေရအလုပ်တည်းဟာလူရဲ့အလုပ်တတ်နေရတဲ့သူတွေပဲဖေဖေအာဖေဖေသိရလားဟာမလိုက်ဘူးနော်မလိုက်ဘူးဖေဖေကပြောလိုက်ဘတော့မှအင်ပြန်မလာဘူးလို့စိတ်ချဘယ်တော့မှမပြန်ရအောင်ရှင်းအောင်ကျမကိုဖမ်းတဲ့အဲ့ဒီဖွဲ့တဲ့ဟာပဲလားဟာဒါဖြစ်ကျမကိုဘာဖြစ်လို့သူတို့စီခေါ်သွားရလဲThank you.
ဆောင်းရင်းတို့နေရာနဲ့ breakfast စီစဉ်ထားလေစာမင်းဘာဝစားရယူထားဟလားလေစာအိမ်မှာမရှိ啊ဟာရှိရင်မရှိငါလည်းတော့မကြောက်ဘူးတော့ချက်ဟာရှင်အလုံးမကန့်သတ်နဲ့ပြီအဲ့ဆရာနေရာပေးပြီးဝတ်ဆရာဝတ်စားလဲပေးဦးမှာပေါ့ဘလူးလူးမနဲ့မသိအော်မမင်းမခံလေးစားနဲ့မင်းကမကြောက်လားကြောက်ပါဦးကြောက်မှပြရှင်းနေမှာကျွန်မတစ်စက္ကန့်တော့မနေဘူးဒီနေ့မှာမင်းနဲ့ကနှစ်ယောက်ထဲတော့အချိန်မရွေးဖြစ်ချင်တာဖြစ်သွားလို့ရနားလဲလားရှင်းမှာအဲ့လိုစိတ်တဲ့မျိုးရှိလို့မှဖြစ်ညရဲကျွန်မဘဝပြတ်ပြီပေါ့မင်းဦးဆောင်နဲ့ကြားနဲ့တွေ့လို့ကံကောင်းနေတယ်မှတ်ပါရှင်ဦးမုတ်ထွက်တဲ့အချိန်ဆိုလဲကျွန်မရှင်းနေမှာမရှိတော့ဘူးဒါနဲ့ရှင်းနေမယ့်ဘယ်လိုခေါ်လဲဘာလဲကိုစိုးထက်ဟမ်ကိုစိုးထက်လည်းမဟုတ်အတူအထဲမှာဘုမဲနော်ဟာလို့လာကြလားခင်ဗျားလည်းဗျာပြောတော့အိမ်ကောင်မပြည့်ဘူးမပြည့်ဘူးတဲ့ဟောမိမယူမဲယူတော့လည်းမျိုးစားကြီးပါလားဘယ်လိုဖြစ်တာလဲဟာဆောက်ပြောတယ်ဟာမဟုတ်ဘူးလေကူမရှက်မနေစားပါနဲ့ခင်ဗျားဗျာလည်းကိုစရကြီးအရင်နောင်းလို့ကောင်းတာအားဖြင့်ဘာပေါ့ဘီဘီပေါ့ဘီဘီဆိုတော့ဟိုဒီဟိုကျွန်တော်နောင်းလို့မဟုတ်တော့ကြက်ဥလေးပါလေထပ်ပို့ပေးမယ်လေနိုးကြက်ဥတော့ဟုတ်တယ်လားဟာလျှောက်ပေါ့ဟမဘူးလေကျွန်တော်မိတ်ဆက်ပြေလို့ကိုစရကဟမဘူးလေမိတ်ဆက်ပြေဦးလေကျွန်တော်မိတ်ဆက်ဩရပ်ပြီစီနာနဲ့ကြက်ဥပို့ပေးလို့နိုးကြက်ဥတော့ဘူးလို့ရပ်ကျမနာမည်နောက်မှာကိုစောထက別不高那瓜搞嘛你又拿不完沒有啊沒了啦這都當我沒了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 လာပြန်ခေါ်သွားတာပါခမောပြူမင်းဘု து အတောင်ပေးထားလဲအဲ့ကောင်ကမမြင်နေဘူးကွာခေါ်သွားလဲမင်းမို့တမီးပြောက်သွားတာနှစ်ရက်ရှိပြီကွာရှာပြီပါဘူးကွာဟုတ်လားဟုတ်တော့ကျွန်တော်ဘာလို့ဆိုရတာမပြောတာလဲအေးမပြောဆိုတမီးပြန်လာမယ်ထင်ပြီးတော့တမီးကိုငါမျောနေတာကွာဝိုင်းရှာပြီပါဘူးကွာတော်ချာနှစ်ရက်ဆိုတဲ့အချိန်ကနည်းနည်းတော့တော့အချိန်မဟုတ်တော့ရဲစကားမှတိုင်ရက်တော့ဖွင့်လိုက်ပါလားမဖြစ်ဘူးလေကွာငါတို့လုံကနေအကုန်လုံးသိကုန်မှာပေါ့ကွာမင်းကလည်းအဲ့ဒါဆိုဆေးရုံတို့ရေခဲတိုက်တို့မှာစုံစမ်းခြင်းရောမင်းကွာတမိသွားတတ်တဲ့နေရာကလိုက်ရှာပြီးသားမှာကွာသူသွားတတ်တဲ့နေရာကြီးကျွန်တော်မှမသိတာဟုတ်သွားမတော်တဆအသက်ခံနေရတော့ဟုတ်ဆိုရောမဖြစ်နိုင်ဘူးမဖြစ်နိုင်ဘူးငါတမိမှာဒီလိုဖြစ်ဖို့ပြဿနာရှိကိုမရှိခဲ့ဘူးကွာပြောလို့မရဘူးတော့ဦးကျော်နှောင်းကအလွန်လှတဲ့မင်းကလေးတယောက်လူတိုင်းကိုရှော့တွက်လို့မရဘူးမဖြစ်နိုင်ပါဘူးကွာငါတမိကအခုချိန်ဒီအသက်ရှင်နေတော့မဲဆိုငါသိနေတယ်ဘာဖြစ်လို့လဲဆိုတော့ငါနဲ့တမီးကစိတ်ချင်းဆက်သွယ်နေတယ်ကွာ။နှောင်းကဘာဖြစ်လို့ပျောက်သွားတာလဲ။ငါတို့လုံငန်းလေးကိုတိပြောသူအိမ်ဘောကနေဆင်းသွားတာ။ကဲပါအထင်ရှိတော့တမီးကိုမတွေ့တောင်ရှာပေးစားမှာကွာ။မင်းကငါလမ်းစိတ်ထိုးပစ်လိုက်ပါမယ်။မင်းပေါ်မှာတင်နေတဲ့ငါကကျေးဇူးတွေမင်းဒီနည်းနဲ့ပြန်ဆက်မယ်ဆိုရင်ငါကျေနပ်ပါတယ်ကွာ။ကျေနပ်ပါတယ်။စိတ်ချပါ
ကျွန်တော်အမြန်ဆုံးရှာပေးပါမယ်။ခဏဆောင်မေုံကငွေစက်သိန်းထုတ်ပေးလိုက်ပါ။ပြင်းစင်ရရတော့လောပါနေမို့အခုရှိတာဒီကောင်ကိုပြင်းစင်ရမြောက်ဝင်ပြီးတမလိုက်ပြီးရပဲမင်းကရုပ်နေဒါပေမဲ့ငါတို့တခုတတိထားမှာနှောင်းသူ့လက်ထဲမှာရှိနေတပြီးပြိကောင်အများအတန်းပြင်းစင်ထားမှာပဲရေကြီးတာနှောင်းငါတို့လက်ထဲပြန်ရောက်ဖို့နဲ့ပြိကောင်နှုတ်ပိတ်ဖို့ကိုကြီးရောက်လို့ရှိတာကြာနေတယ်ဗောတကယ်လက်ရှာမှာပဲလေတွေ့လို့ကတော့ကွာကိုကြီးပြီးကိုင်းပြီကိုယ်စားပြန်လာပြီ။ဟာ။နေပါမင်းရောက်နေတယ်။ဟုတ်တယ်သူမနေ့ကနုလာပို့ရောအဲ့။နောက်ဟင်းချက်ဆရာကြီးဝယ်ဖို့အကူညီတောင်းလိုက်တာ။ဒါရီကောင်တော့နှောင်းခွန်တိုင်းချက်ထားလေ။ချက်တာရင်းပြီပါ။မင်း तू ဘယ်သူဘယ်ဝါဘာမှမသိပဲဘာလို့ပတ်သက်တာ။ဟာကိုစောတဲ့ကလည်းအဲ့လိုစိတ်မပူစမ်းပါနဲ့။ဒီမှာကျွန်တော်နုပို့သမားပြီမဲ့အချင်းဆိုင်ချာကောင်းပါရဲ့ဗျ။အထူးသဖြင့်သူများဇနီးဆိုပို့ပြီးတော့ကူးဆိုင်တယ်။ဘာကြီးပြောနေကြပြီလဲ။အမန်လေးဖုံးပွယ်မင်းနဲ့အခုမှလာပြီတော့ဒီမှာမနှောင်းကကျွန်တော်အကုန်ပြောပြထားပြီသား။သူယောက်ျားကူစော်တဲ့ကမိမသာယူထားတဲ့အရန်ရှက်တဲ့ဘာဘာဘာပြောတယ်ဟုတ်တယ်မောင်ရဲ့နှောင်းကုံလုံးပြပြထားပြီကူစော်တဲ့ကလည်းဗျာအဲ့လောက်တွေတဝင်းတုံမနေစမ်းပါနဲ့မိမယူထားပြီးကိုမွေးမောင်ကိုအိမ်ထဲမှာယူတယ်ပိတ်မထားနဲ့ဟိုတို့ချာချိသွားလိမ့်မယ်ဈေးသွားဈေးလိုက်တော့လွတ်မှာပေါ့ဗျာဘာပြောတော့မဟုတ်တော့ကူစော်ထက်မိမသူယောက်ျားဘာကြိုက်တတ်တယ်ဆိုတာအကုန်သိတယ်ဗျာဟောအချက်ပြောလဲကောင်းတယ်အဆက်ဟက်လဲကောင်းအရန်တော်တဲ့ဇနီးနော်မတော်တော့မလုံးနဲ့ကိုစိုးတဲ့ဟာမလုံးနဲ့လေမလုံးနဲ့လေဟာကိုစိုးတဲ့ကျွန်တော်အကောင်းနဲ့လည်းပြောရသေးတာသူဘာလဲလို့ရှင်းစရာမလိုဘူးလေဗျာဟောဗျာဒါရှက်တာမဖြစ်နဲ့ငောက်ရှောင်ခိုင်းတာဖြစ်ကြမ်းပါကြမ်းပါချမ်းသာကြမ်းပါကြမ်းပါကြမ်းပါမင်းဟုတ်ကောင်ဘာလဲရှောက်ပြောလိုက်တာလဲနော်တမန်ပြောချင်လို့ပြောလိုက်တာမဟုတ်ပါဘူးတရင်ထဲမှာတစင်းယောက်ျားလေးနဲ့မိန်းကလေးညီအစ်ညာနဲ့နှစ်ယောက်တည်းအတူတူရှိနေတာပဝင်းချင်းမြင်မှာမသိမ့်တော့ဘူးလေအဲ့ဒါကြောင့်နှောင်းရဲ့အချက်ကိုကာကွယ်အနေနဲ့အခုလိုမျိုးပြောလိုက်မိရပါအဲ့အတွက်ကိုစော်ထက်ရဲ့သိခါကိုထိခိုက်တယ်ဆိုရင်ဟုံးတောင်းပါမယ်ထမင်းစားလိုက်ပကြောစောခမားသမီးကိုရွေးဖို့သိန်း3000အစင်းတင်လောက်ထားဒါမှမဟုတ်ရင်တော့ဖြူလေးကိုတတ်မှုနဲ့ကို့ဘွားကိုတွေးထားလိုက်ပါခမားစီကြုတ်ပြန်ဆက်သွယ်မယ်ဒါဘယ်သူပေးတာလဲမောင်ကျွန်တော်လူတစ်ယောက်ဖုံးဆက်ပြီးပေးတာကျွန်တော်ရောက်တော့ကားနဲ့စားနဲ့ပဲတွေ့ရတယ်ဒါတို့ကြောင့်အတိတဲ့လူတစ်ယောက်ကလောက်တာသိန်း3000နဲ့သမီးကိုပြန်ပြီးဆွဲတဲ့ကိစ္စမှာရချင်းအတိကြမပေါင်းတကယ်တမ်းပြန်ပြီးဆွဲတဲ့သူလက်ထက်မှာငါသမီးသာရှိနေမှာဆိုလို့ရှိရင်ရက်ချေအတိအကျသူပေးမှာပဲဟုတ်ဦးတော်ဆိုလိုတာဟုတ်တယ်နှောင်းကငါတို့နဲ့စာပို့သူသူချမှာလွတ်နေတာဒါဟောအသေးချာတိလို့တယ်ရက်ချင်းကိုမပေးတာဘာဖြစ်ဖြစ်လေကွာငါသမီးတက်ရှိထင်ရှားရှိနေဆိုတော့ပဲငါစိတ်ထဲမှာဝင်တာလားဆက်မရှားတော့ရှားမှာပေါ့လောလောဆယ်အဲ့ဒီစာပို့တဲ့ကောင်ကိုရှားဒီကောင်ဘာကောင်လဲဆိုတော့ငါသိကြတယ်
ไม่ใช่หรอกอาเชิงตายเองเปลี่ยนลาเลยนะงาตะมีงาบ่มาตะหลอดดิไม่เย็ดเสร็จป่าวงาติป่ะแกเมฆก้าท่าแกหรอก เฮ้ยอะไรบ้าจ้ะบ้ามันรู้บ่าวจะมาตั้งชื่อของเราด่ะตั้งชื่อเราเองเราด่ะบ้าเราตัวเบี้ยเป็นสิยูกันจะมาตั้งมาไหมโอ้ไอ้เด็กปุ่นเนี่ยรู้อะไรเป็นตัวเลยไม่เนี่ยบ้าสั่งบ้าเราตีจ้ะบ้าเราสั่งสูดจะมาตัวตัวเองรู้เหรอเฮ้ยจะมาตัวตีเอง กูจะได้มาใจจะมาไม่เปล่าหรอกนี่บอกนี่ตัวประมาณตีอะประมาณตัวกูอะอะง่ายหนีไป ยังไม่ดีล่ะโมนี่นั่งที่ตะเย่ไปที่ปงสันนั้นน่ะสั่นในตัวลูกชิ้นเลยสั่นเลยต่อไล่เนี่ยพอที่บอกอยู่เพื่อนมาตีใจคุณสาวแท้ชื่อจี้อ่ะเปลี่ยนจี้อ่ะสกายเจ้าว่าไม่ใช่ปังเต็มไม่ใช่บ้าไม่ใช่เนี่ยเปลี่ยนสกายเต็มยามหนึ่งเลยทีนี้ไม่เอาไม่เพื่อนสิไล่ปุ๊บไม่เพื่อนเลยจุยจ้ะ ครับพี่ครับเนี่ยแกงจั่วแล้วว่าพี่ตัวเราจั่วว่าพี่มานี่อัตตะกะจีบีดิดีแซ่ยอมมาอัตตะเส้นเลยดิถามมาบ่ตัวเมงลาซองเตยแท้ๆขึ้นมาบ่บ่คนเนี่ยคนน่ะลีท้าขึ้นมาว่าครับเนี่ยโหงจีมาโดมีตาซุอ่ะโยเน่โยเน่เอาแลเอาแลเอาแลตะเด้เมมุซอยกันจ้าวดีมาล่ะไม่เจอนะแล้วว่าไม่จ้าจิงหรอก ชิเอาเลยโคตรว่าเลยเว้ยเนาะช่อตรงหลาตรงเว้ยอะเพียอ่ะตุ้มมาเนี่ยไปย่ามาเลยแม้รู้เพียเปล่าเลยอ่ะกูยอมดิเอ
ဖားခင်နေရမယ်နော်ဖားခင်နေရမယ်ဗျာဖားခင်ဆိုတာခင်ဗျမတင်မချင်းပါတာဖင်ကားတော်ပြောတာမင်းတကယ်ပြဿနာပဲကွာမရှင်းနဲ့ခုနကောင်နဲ့ဘယ်ရလဲဘသူတွေလဲကျမလည်းမသိဘူးလေမင်းမသိဘဲနဲ့ဒီကိုရောက်မလာဘူးမင်းမပတ်သက်ခဲ့ဘဲနဲ့မင်းကိုလာမရှာဘူးကျမသူတို့နဲ့လုံးဝမသိဘူးလုံးဝမပတ်သက်ဘူးဟာကျမအကြောင်းတွေရှော့အကောင်တော့ပြတ်ပြပြီးပြီလေတော်အဲ့ဒါအားလုံးမင်းလိန်နေတာကဲကျမလိန်နေပဲထားပါရှင်းရမပြေလို့ရှိရင်ကြောင့်လေကျမကိုမပြောပြသေးရလေ။ဒါငါကိစ္စမင်းနဲ့မဆိုင်။ဒီမှာမဆိုင်ဆိုဘာဖြစ်လို့ရှိရင်ဟိုလူရဲ့လက်ထက်ကျမကိုလိုက်ပို့သေးလေ။မင်းကငါပြောပြီးပြီ။ငါအလုပ်ကိုငါလုပ်တာ။ဘာလုပ်လဲ။ဒီမှာရှင်းရဲ့လောက်ကတင်မောသားလေ။တင်မောသားဆိုတင်မောသားတက်ရမှာပေါ့။မင်းကတိုင်အစားကိုခိုးဖတ်တာဟဟ။ဟောခိုးဖတ်တာမဟုတ်ပါဘူးနော်။မထင်မှဖက်တွေ့တော့။ကိုစောတဲ့တဲ့လူကတည်သွားပြီပဲရှင်မပြစ်လို့စိတ်ကိုအလိုလိုက်နေရလဲကဲအဲ့လူတက်သမားကိုတွေ့လို့ရရှင်ညာအသက်ပြန်ရှင်မှာမဟုတ်လို့လေဟမ်ဘာလို့ငါ့ကိုအဲ့ဒါကြီးလာပြောနေရကျွန်မကိုစားထက်ကိုကောင်းစေချင်လို့ပါငါညီကိုတတ်တဲ့သူငါကိုယ်တိုင်ပြန်တတ်ရမှာကျေနပ်မယ်အဲ့ဒါငါ့ရဲ့တန်တိတ်တာကိုယ်စားတဲ့ရှင်တော်ကောင်းပါပဲ ဟိုမောင်မကျမတို့စီကိုလာသွားရဲ့လူငါတို့တားခိုင်းတာဘာလို့လဲ။မင်းအမကောင်မလေးကိုအပြတ်မရှင်းနဲ့။အဲ့ဒါကြောင့်ငါတို့ဝင်ပါနေရတာ။ဇော်တဲ့။ရှင်ကျမောက်လိန်နေ။ရှင်တို့ရတဖွဲ့ရဲဆိုတာ။ကျမထင်သားပဲ။အမင်းဘာတွေပြောနေရလဲ။မဟုတ်ဘူး။ဘာလို့မဟုတ်ရမှာလဲ။ဟုတ်လို့ကျမောက်ဖမ်းထားတာပေါ့။ရှင်ရှင်ကျမောက်တက်ပါလိုက်။ဖြစ်အောင်လို့မရှိဘူး။မင်းကိုတတ်ချင်အိမ်မာရဲတခါနဲ့တလိုက်မှာပေါ့။မယုံ။လုံးဝမယုံ။ဟုတ်တယ်။ဘယ်သူမှမယုံအောင်။ကိုနေမ။နော်။ညီမလေးပျောက်သွားလို့ကိုတို့လိုက်ရှာနေတာ။ဘယ်ရောက်များလဲ။နော်။နော်သူတို့ရဖမ်းတာကြ။ဟုတ်လား။နော်။မင်းကိုအိတ်တဲထည့်ပြီးဒီကောင်နေစီပို့ခိုင်းတာ။အဲ့ဒီကောင်ပဲ။ညောင်မင်းပစပိတ်ထား။နှောင်းကိုလိုမောင်နှမချင်းအဲ့လိုလုပ်ပါမလား။နှောင်းပြောက်သွားလို့ဥကြောအရန်စိတ်ပူပြီ။ဒါကိုနဲ့ပြန်လာချင်း။ကဲနဲ့။နှောင်းကိုမယုံတော့ဘူးလား။မယုံ။ဘာသူမှမယုံ။အားလုံးနှောင်းလည်းနေကြ။ကဲ။ဇောထက်ကိစ္စအရင်ရှင်းလိုက်အောင်။ဇောထက်မင်းဘာလုပ်မှာလဲ။မင်းခုငါတို့လက်ထဲမှာနော်။ငါတို့ရှိရဲ့နေရာကိုမှလိုက်လာရတယ်လို့ကွာဟ
เมื่อดีโอย่องอาติเมมะขอไล่ตาเปิ้นมาโดไม่ทั่วปอกตะคูยะตัวมาบ่บาเว้พี่เมงว่าเจซุตินเน่น้องงารู้สิขอลาแก่ไปเลยโคมองผุ Thank you.
Hello, Ujula. Cina apa ni mu? Biao. Nau untuk itu habi. Hello. Dah suruh cina call ke orang ni? Ah, call rumah aku. Nau yang hari ni pergi pesan biao me. Tapi ni apa biao luar mana? Pepe. Tapi, tapi bahamam siapa pun. Pepe, terus hei le, tapi aku, Pepe, ni apa? Hei, Ujula, jom mula. Ini aku pergi mana? Suya mahu. Yang mana lagi nak ujo? Tua jangan orang baca kan ni awam. Kau mesti, mana ada orang lagi lah. Nemo, Nemo, ni aku dah tengok lah ni awal. Jangan orang mama. Lu jom mah, ngapai wah tak sama sih. Hahaha, ah tak sama sih ye, Nemo ya tak sama. ไอ้เจ้าไอ้เจ้าส่งเลขอะไรทายมาทายไม่ใช่ยาอาลูกยองจานนี่ลูกยาหรอกอ่ะกูรู้แล้วนะจะพยายามตามเนี่ยนะจานนี่จ้าเมมูเมนเตสซาพ่อมางาตีเนี่ยไอ้ตีด่านี่ไม่ชอบเลยอยู่แล้วเจ้าแกวะทีนี้เราไปพี่เรนนี่ไปเช็ดสาวไปละไปเลยไปทางแกวะ งั้นทำไมอยู่งั้นสิไอ้ยศต้องชอบไปอยู่เลยกว่าดูข้าวเอาอู้จ่อเอ๋น้องอู้จ่อสิลูกไปไล่ด่านเนี่ยอู้จ่อรู้ตาผาดีอันนี้ลูกตัวอีเทนี่ล่ะไม่รู้จีน่ายาบีบีมั่วละกว่าเจ้าดีเด้ออู้จ่อไปใส่เนี่ยอาลูกเคลียร์เปล่ามั่วตาจงสาดอันนี้ที่มาเส้นนี้สิลูกชอบมั้ยไอ้ลูกมาโมโหลสิ ชูเลี้ยวตัดแต่หมูเนี่ยนี่มูตัวบ้าเราว่าตัวบ้าเราหน้าเมียวเก้ามาเลยฮ่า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 
Thank you.
တဲ့။မှန်မှန်လေးရတယ်မှားတော့မလို့လေ။ကိုစောထက်ဖြူလေးတက်ခံတဲ့အမှုကျွန်တော်လိုက်နေတာပါ။ခမရတင်းမောကပြန်ရောက်ပြီးတော့ဖြူလေးအာသုဘမှာလူတက်တရခံကိုတွေ့အောင်ရှာမယ်ဆိုတဲ့ခမရရဲ့စကားကြောင့်ကျွန်တော်တို့ခမရကိုစောင့်ကြည့်ခဲ့တာ။ကိုတော်တဲ့တရားမျှတမှုရှိဖို့အတွက်ကျွန်တော်တို့အကူအညီပါဦးကျွန်တော်တို့သတင်းပေးနေတဲ့ဝေးမျိုးလည်းကျေးဇူးတင်ပါတယ်ဟုတ်ကဲ့ဆရာရပါတယ်စကားမိုးကြီးတို့တာဝန်ရှိတဲ့အတိုင်းဆက်လုပ်ကြပါဗျာလောလောဆယ်တော့ကျွန်တော်မောင်စောထက်တဲ့စကားပြောခွင့်ပေးပါပြောပါမောင်စောထက်ဦးရဲ့မကောင်းမှုတွေကိုဆေးကြောပြီးတဲ့တနေ့မှာဦးပြန်လာခဲ့မယ်ကွာအဲ့ဒီခါကျရင်မင်းရဲ့ဟိုရဦးရဲ့သမီးရဲ့မင်းတို့နှစ်ယောက်စလုံးငါ့ကိုလာကြိုးပါကွာနော်သမီးပြေပြေမရှိတဲ့အချိန်မှာအောင်စိုးတက်ကနေနာသမီးလေးကိုဆောင်းရှောက်ပါလိမ့်မယ်ကွယ်နော်သမီးသမီးဘာမှအားမလဲသမီးပြန်လာခဲ့မယ်နော်သမီးနော ဘလို့လဲထရန့်စပိုတာကြီးရဲ့နောက်ကျလာ ਈ လားဒီပုံစံတိုင်းဆိုရင်ဘလို့လုံယုံကြည်အားကိုလို့ရမှာလဲလို့ရှင်နေခုံနေလို့ကောက်ကိုဖြစ်ဖြစ်မောင်းလာလို့ပါအဲ့ဒါကြောင့်အเจ้าမြတ်ချက်ကကောင်းလာ ਈ လားနေပါဦးတကယ်ရောရင်ခုံတက်လို့လားဟမ်ဒီမှာနားထောင်ကြည့်လေ